ဒါတော့အမှန်တိုင်းဖြစ်ရရင်ကျွန်တော်တယောက်တည်းဆန်ကေကတယောက်တည်းပဲစီးတာပါနောက်မှဘာမှမပါကိုယောက်ျားလေးဖက်ကဒီဗမာပြည်နေထိုင်နေဆိုယောက်ျားလေးဖက်ငင်းရခတ်တယ် right ဒါမှလည်းမတိုင်ဘူးပေါ့နော်ဒါအရှင်းပြောရင်ဒါ live မှာကိုဘွားကိုဖိတ်ခေါ်ခြင်းတဲ့လူပဲဖြစ်ဖြစ်အော်တဖက်ကကိုယ်ပြန်ဖိတ်ခေါ်ခြင်းလည်းပဲဖြစ်ဖြစ်နှုတ်နှစ်ဖက်ကမကြိုက်ဘူးဆိုရင်တော့ဒါပုံဝင်လင်းလင်းပြောပြီးတော့ကိုလန်းကိုချောက်တာပေါ့နော်ဒါပေါ့ကျွန်တော်ဒီတကြံကားထဲမှာဆိုရင်ဝေဟင်ဆိုတဲ့ character ပေါ့နော်သူကအေးတယ်ဒါပေမဲ့လည်းအဲ့သူတငယ်ချင်းသူညီကိုမမနေနဲ့အဲ့လိုပျော်ပျော်ရွှင်ရွှင်နေတယ်ပေါ့နော်ပြီးတဖက်အင်ကားကောင်မလေးကိုကြိုက်တဲ့ပုံစံမျိုးအကုန်လုံးကပျော်ပျော်ရွှင်ရွှင်ပဲဒီရိုက်ရက်ဆယ်ရက်ကြော်ကြော်လေးထဲမှာအကုန်လုံးကဒီတကြံ vibe ကိုအပြေအဝခံစားရတဲ့အခါကျတော့ဟိုတယောက်နဲ့တယောက်အရင်ညှိစရာမလိုပျော်ပျော်ရွှင်ရွှင်နဲ့ရိုက်ပြီးတော့ပျော်ပျော်ရွှင်ပြီးဆုံးသွားတယ်ပေါ့နော်အရက်ကုန်းဘောကအမတ်တရားဆိုရင်တော့ဒါတယောက်ကိုတယောက်ရေပတ်တာပေါ့နော်ဆိုတော့ရေပတ်တဲ့အခါကျတော့အဲ့တကြံမှာရေပတ်ခံရတဲ့ vibe ကိုအပြေအဝရတယ်အဲဒါတော့ရှိတာပေါ့ကျွန်တော်ကမန်လေးမှာကြီးရဆိုတော့မန်လေးရဲ့တကြံကတော့လူတိုင်းကြိုက်တယ်လေနော်ဆိုတော့ဒီမန်လေးတကြံလည်းအရင်လွမ်းနေအဲဒီနေ့တော့မပြောင်းဖြစ်တော့ဘူးပေါ့နော်ကဲတယ်ပေါ့ကဲတာပေါ့ကျွန်တော်ဒီဆိုင်ကယ်စီးရလေနော်မန်လေးမှာကြာဆိုင်ကယ်နဲ့လဲတယ်အဲ truck တွေနဲ့လဲတယ်မျိုးစုံလဲတယ်အာမန်တကြံညဘက်ကျတော့ကျွန်တော်ကပွဲပဲသွားကြည့်ရတာပေါ့နော်ဒီရင်းအကားကားတဲ့ဟာတွေသွားကြည့်ဖြစ်တယ်အဲ show ပွဲတွေသွားကြည့်ဖြစ်တယ်အဲလဲတာတော့အဓိကတော့နေဘက်တွေပဲလဲတာပေါ့နော်ဆိုတော့သူတလေးကအဲ့လိုမျိုးသွားထားတယ်ညဘက်ကျတော့အေးအေးဆေးဆေးလေးပဲမနက်ပိုင်းတော့ဝုံနိုင်ကျဲပေါ့နော်မန်လေးတိုင်းကတော့ဆိုင်ကယ်ကြိုက်တာပေါ့နော်ရန်ကုန်ရောက်မှသာမစီးရတော့ဆိုတော့ကျွန်တော်လည်းဆိုင်ကယ်ကြိုက်တယ်ဆိုင်ကယ်မှာဆိုင်ကယ်နဲ့လဲရတဲ့ fee ကတော်တော်ပြောစရာကောင်းတယ်ပေါ့နော်ဒါတော့အမှန်တိုင်းဖြစ်ရရင်ကျွန်တော်တယောက်တည်းဆိုင်ကယ်ကတယောက်တည်းပဲစီးရပါတော့နောက်မှဘူးမပါနှစ်တိုင်းတော့မစင်နွဲဖြစ်ဘူးမန်လေးမှာ၃နှစ်ပဲစင်နွဲဖြစ်တယ်တယောက်တည်းဟာတာဖြစ်လားဆိုတော့ကိုယ့်ဒီတကြံကိုကြိုက်တာပေါ့တယောက်တည်းလည်းအဆင်ပြေနေများများတော့ပြန်တော့ကြောက်ကြတာပါဒီနောက်ကနေလိုက်စီးရမှာကြောက်ကြတယ်ဘာလို့ဆိုမန်လေးသားတွေကဆိုင်ကယ်စီးကျန်းနေတယ်အဲ့လိုတော့မရှိခဲ့ဘူးရှိဖို့လည်းမျောလင့်ခဲ့ဘူးတယ်အာဒါပေါ့ကိုအလောင်းခံခြင်းတဲ့နေရာမျိုးဆိုရင်အဲ့နားမှာနောက်တစ်ခါထပ်ပတ်တယ်ထပ်ခါတခါပတ်တာပေါ့နော်ဂျင်နေတယ်ပတ်ပြီးတော့မှပဲဆက်မောင်းတော့ဆိုင်ကယ်ရက်ပြီးတော့ကိုသွားလောင်းခဲ့တာတော့မရှိဘူးဒါပေမဲ့ကိုရေပြန်လောင်းတဲ့အခါမျိုးလည်းရှိတယ်အဲ့ကြလို့ရှိရင်ကိုပတ်ချင်တဲ့လူတွေ့ရင်လည်းအားရပါရပါတာအေးကျွန်တော်အဲ့တခုတော့တအားညံ့တယ်အာကျွန်တော်ကတတ်သိမရှိဘူးအဲ့လိုဆိုသွားလဲမပြောဘူးပြန်ကိုကြိုက်လို့ပတ်လိုက်တယ်ပတ်ပြီးပြီးသွားပြီအဲ့လိုနဲ့ပဲဖြည့်သိမ့်ပြီးပြီးသွားပါတော့ကျွန်တော်အဲ့လိုသွားပြောတာမျိုးဖုန်းနံပါတ်တောင်းမျိုးကြောင့်မလုပ်တော့အဲ့လိုရက်ကြီးကကြီးမျိုးမှရည်စားရမျိုးတော့မရှိဘူးတကယ်ရှိတယ်။အဲ့ဒါတခုရှိတာတော့ကျွန်တော်ကတချင်းတော့အရန်ဆိုတယ်။အဲတချင်းအရန်ကြိုက်တယ်ပေါ့နော်။အဲတချင်းနဲ့ပဲလမ်းပြီးတော့ propose လုပ်ရင်လုပ်မယ်ပေါ့နော်။ဒါမျိုးတော့ကြွတယ်။ကျန်တဲ့ဟာအဲ့လိုရည်စားစကားပြောရမှာကျွန်တော်မပြောတော့။အဲမပြောဘူး။ရည်စားစကားဟိုပစက်ကနေမထွက်ဘူး။ဒီရုပ်ရှင်ရိုက်မှလား dialogue မှာပါလို့ပြော။စကားလုံးထက်လေးနေတဲ့ဟာတခုခုပဲပြချင်တာပေါ့နော်။အဲ့လိုစကားလုံးကထွက်တဲ့ဟာကိုအသိမပြောချင်တော့တာ။အဲ့လိုလည်းပါလိမ့်မယ်။ရအမူရနဲ့ပေါ့နော်။ရကျွန်တော်နားလဲတဲ့လူနဲ့တွေ့ရင်တော့အဆင်ပြေပါပေါ့။နားမလဲတဲ့လူနဲ့တွေ့ရောလဲကိုယ်လမ်းကိုပေါ့နော်။ဒါကတော့ two choice ကို choice ကိုနော်။အာဒါလဲရှင်းပြောရင်တမီစားဆိုတာလဲ two vibe ကို vibe two အောင်မအောင်။ကိုယောက်ျားလေးဖက်ကဒီဗမာပြည်နေထိုင်နေဆိုယောက်ျားလေးဖက်ငင်းရခတ်တယ် right ။ဒါမှလဲမတိုင်ဘူးပေါ့နော်။ဒါရှင်းပြောရင်ဒါ live မှာကိုဘွားကိုဖိတ်ခေါ်ခြင်းတဲ့လူပဲဖြစ်ဖြစ်အော်တဖက်ကကိုယ်ပြန်ဖိတ်ခေါ်ခြင်းလည်းပဲဖြစ်ဖြစ်နှုတ်နှစ်ဖက်ကမကြိုက်ဘူးဆိုရင်တော့ဒါပုံဝင်လင်းလင်းပြောပြီးတော့ကိုလန်းကိုချောက်တာပေါ့နော်ဒါပေါ့အဲလိုမရှိဘူးပေါ့နော်ဒါယောက်ျားလေးမှလည်းယောက်ျားလေးရဲ့သူ့တန်ဖိုးနဲ့သူရှိရမင်းကလေးရဲ့သူ့တန်ဖိုးနဲ့သူရှိရဒါဖွင့်ပြောရဲတယ်ဆိုရယ်တက်တိကမနေဘူးပေါ့နော်ဒါ respect တစ်ခုထားရမယ်ပေါ့ဆိုတော့အဲ့ပေါ်မှာကိုအတွက်အဆင်ပြေမပြေဘူးဒါကွာကောင်းကောင်းမွန်မွန်ပြန်ပြောပေးရမယ်နားလည်အောင်ပြောပေးရမှာပေါ့အဲတဖက်ကလည်းဒါဟိုငါ့ချေရွားတယ်ငါ့ငင်းသွားတယ်ဆိုတာမျိုးလဲငင်လို့မရဘူးပေါ့နော်ဘာလို့ဆိုတော့လူတိုင်းမှာ two right သူရှိဖဲအဲ့ right ပေါ်မှာပဲအခြေခံပြီးတော့ဟိုနားလဲပေးရမှာပေါ့အထက်သူကြဘူးတဲ့လူဆိုတော့အရန်ခတ်လိုက်မယ်ဘာလို့ဆိုတော့အထူးသဖြင့်ဒီဘဝကိုယ့်ရဲ့တက်လမ်းကိုအာယုံဆိုင်နေတဲ့လူတယောက်အတွက်ကကြတော့ပိုတော်ခတ်တယ်ဘာလို့ဆိုတော့သူကဒါကိုတတိထားပြီးကြည့်ဖြစ်မှာမဟုတ်ပေါ့နော်ဆိုတော့ကျွန်တော်ကလည်းဒီအနုပညာလောကထဲကိုဝင်လာတာ goal တစ်ခုအနေနဲ့ကျွန်တော် set up လုပ်ပြီးတော့အသွားနေရဖြစ်တဲ့အတွက်ကြောင့်ဒီပေါ်မှာပဲတောက်လျှောက်အချိန်ပေးဖြစ်တယ်နောက်ဆုံးသဘောကျခဲ့တယ်ကြိုက်ခဲ့တယ်ဆိုရင်နောက်မှအများကြီးစဉ်းစားဖြစ်တယ်ဆိုတော့စဉ်းစားလို့ကုန်သွားပြီဆိုရင်အဲ့မှာလမ်းဆုံးသွားတယ်အဲ့ကိုလမ်းကိုပဲကိုပြန်ဆက်သွားတယ်ပေါ့နော်ဆိုတော့အဲ့အတွက်တော့ plan မရှိဘူး